မင်္ဂလာပါရှင်ကျွန်မတေကာပါဒီနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့ခင်မောဖြစ်သူနဲ့ရရှိခဲ့တဲ့ကိုဝင်ကိုလွှဲရတာတစ်လကျော်ရှိနေပြီဆိုတဲ့ပေါ်ကြပြုခင်အကြောင်းကိုဖော်ပြပေးကြပါမယ်ပေါ်ကြပြုခင်ကတော့ပရိသတ်တွေရဲ့ချစ်ခင်မှုကိုအပြည့်အဝရရှိထားတဲ့ပရိသတ်ချစ်တော်မင်းသမီးကျော်တစ်လက်ဖြစ်ပါတယ်မကြသေးခင်ကတော့ချစ်သူနဲ့လက်ထပ်ထိမ်းမြှားခဲ့ပြီးတော့သူတို့ရဲ့ရှင်လက်တွဲပွဲတွေကတော့ပရိသတ်တွေကြားမှာတော်တော်လေးဟော့ခဲ့ပါတယ်ဒီနေ့မှာတော့ပေါ်ကြပြုခင်ကသူ့ရဲ့ကိုပိုင်စီးပွားရေးလေးဖြစ်တဲ့ရတနာဆိုင်ဖွင့်ပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်။ဖွင့်ပွဲအခမ်းအနားမှာတော့မီဒီယာတွေနဲ့အင်တာဗျူးဖြစ်ကြားခဲ့ပြီးတော့အင်တာဗျူးမှာတော့သူ့မှာခင်မွန်းဖြစ်သူနဲ့ရရှိတဲ့ကိုဝင်ကိုလွှဲထားခဲ့ရပြီဖြစ်ကြောင်းပရိသတ်တွေကိုသတင်းကောင်းပါခဲ့တာဖြစ်ပါတယ်။ပေါ်ကြပြုခင်ကတော့ချစ်စရာကောင်းပြီးထိုးချွန်ထမြတ်တဲ့ရှင်သူလေးကိုမွေးဖွားနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့မွေးမတ်လို့ပေါ်ကြအမျိုးသားကိုအန်ဒီတို့ကရွေးချယ်ပေးခဲ့တာမဟုတ်ဘူးလို့ဆိုလာတဲ့ပိုးကြပြုခင်ရဲ့မိခင်ကြောင့်ကိုဖော်ပြပေးကြပါမယ်။ပိုးကြပြုခင်ရဲ့မိခင်ကတော့ဒီနေ့အင်တာဗျူးတစ်ခုမှာငွေမန်းလိုပိုးကြအမျိုးသားကိုရွေးချယ်ပေးခဲ့တာမဟုတ်ဘူးလို့သမီးနဲ့ပတ်သက်ပြီးတော့အင်တာဗျူးကိုပြောပြခဲ့ပါတယ်။ပိုးကြပြုခင်ရဲ့မိခင်ကတော့သမီးလေးနဲ့ခွဲနေရပြီမဲ့တစ်စက္ကန့်လေးမှအန်ဒီကမမေ့နိုင်ပါဘူးကွယ်။တတိယတော့လို့ဖုန်းဆက်ချင်ပေမဲ့လည်းသမီးလေးအားပါမလားဆိုပြီးချင့်ချိန်နေရပါတယ်။ရုတ်တရက်ကြီးခွဲပြီးနေလာရတော့အန်ဒီရဲ့ရှင်ထဲမှာခံစားရပါတယ်။မွေးမန်းတို့ကိုသမီးလေးကိုဒီလိုလူတယောက်လက်ထဲထည့်ပေးလိုက်တာလားလို့မေးကြတဲ့အခါမွေးမန်းတို့ပိုးကြအမျိုးသားကိုရွေးချယ်ပေးခဲ့တာမဟုတ်ဘူးလို့ပြောပြခဲ့ပါတယ်။ဒါအပြင်ပိုးကြမျိုးကရဲ့မိခင်ကလည်းကိုထုံးမှာကလေး၃ယောက်ရှိတာကိုတမိသားစုလုံးကလက်ခံပေးသားပါ။ကိုမမွေးရဘဲနဲ့ကလေး၃ယောက်နဲ့မိသားစုကြီးကြီးတည်ထောင်နိုင်တဲ့အတွက်အရန်ကိုပြောစရာကောင်းပါတယ်လို့သမီးဖြစ်သူပိုးကြမျိုးကရဲ့အိမ်တော်ရဲ့အပေါ်ပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ပိုးကြပြုခင်ရဲ့ surprise ကြောင့်အံ့ဩနေတဲ့ရှင်မွေလာနဲ့ထထထုံအကြောင်းကိုဖော်ပြပေးကြပါမယ်။ရုပ်ရှင်သရုပ်ဆောင်မင်းသားရှင်မွေလာကတော့အထူးတလဲမိတ်ဆက်ပေးစရာမလိုအောင်ချစ်ခင်ရင်းနှီးပသားဖြစ်မယ်လို့ထင်ပါတယ်။ရှင်မွေလာဟာအမှုပညာနယ်ပယ်မှာရုပ်ရှင်ဇလန်းတွေတွေနဲ့ပရိသတ်တွေရဲ့အားပေးချစ်ခင်မှုတွေကိုရရှိပိုင်ဆိုင်ခဲ့သူဖြစ်ပါတယ်။ရှင်မွေလာကတော့အများရဲ့အချစ်တွေကိုရရှိထားသူဖြစ်တယ်လို့ပဲ။အိမ်မှာလည်းသားလိမ်မှာတယောက်လို့ဆိုရမှာပါ။မင်းသမီးပိုးကြပြုခင်နဲ့ဇလန်းတွေညစာတွဲဖက်ရိုက်ကူးထားသူလည်းဖြစ်ပါတယ်။အခုအခါမှာတော့ပိုးကြပြုခင်ရဲ့ဆိုင်ဖွဲ့ဝဲအင်တာဗျူးတစ်ခုကနေတငယ်ချင်းနေစုံကြရင်းနဲ့ပိုးကြပြုခင်ရဲ့ surprise တိုက်တာခံလိုက်ရတာဖြစ်ပါတယ်။ရှင်မွေလာကတော့သူကပို့ပြီးတော့အလုံးရှုပ်သွားမှာပေါ့။အလုံးကနှစ်ခုဖြစ်သွားတာပေါ့ဆိုတဲ့အချိန်မှာပိုးကြပြုခင်ကတငယ်ချင်းအလုံးကသုံးလို့ဖြစ်သွားပြီ။ဒီမှလေးကိုဝင်ရှိနေပြီဆိုပြီးပြောပြခဲ့ရမှာရှင်မွေလာကအံ့ဩတကြီးနဲ့သူ့ရဲ့ surprise တွေကရမ်းများတယ်ကျုပ်စင်ကြီးဟာတငယ်ချင်း congratulation ဆိုပြီးပြောပြသွားခဲ့ပါတယ်။ရှင်မွေလာနဲ့ထထထွန်းတို့ကတော့ကလေးထင်ရတော့မှဆိုပြီးတော့တကယ်ပါရှင်တွေပါတုံတယ်လို့လည်းဆိုခဲ့ပါတယ်။ရှင်မွေလာကတော့သူ့အတွက်အားကြတာဆိုပြီးတော့ပုံပြီးဝမ်းသာတယ်။အရှင်တို့ကသူ့မှာတင်းဆောင်အလုပ်ပဲရှိတာလေအခုမှစီးပွားရေးဘက်မှလည်းစိုင်းအကြီးကြီးဖွင့်နိုင်တယ်ဆိုတော့အရန်ကိုဝမ်းသာတယ်လို့လည်းပြောပြခဲ့ပါတယ်။ကလေးအတွက်လည်းသူကအတောက်ပါဆုံးပုံဖော်နိုင်မှာပါဆိုပြီးတော့ကျွန်တော်ယုံကြည်တယ်။ထထထွန်းကလည်း congratulation ဆိုပြီးပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ပထမဦးဆုံးကြောင်းပြန်တက်ရတဲ့ရက်မှာဆေးလုံရှားပျော်ရွှင်နေတဲ့သမီးလေးအကြောင်းကိုပြောပြလာတဲ့မျိုးစံနေကျော်အကြောင်းကိုဖော်ပြပေးကြပါမယ်။မျိုးစံနေကျော်ကတော့ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေမှာပါဝင်သရုပ်ဆောင်ရည်နဲ့နာမည်ကျော်ကြားခဲ့သူဖြစ်ပါတယ်။လက်ရှိချိန်ဒီလည်းအသက်အရွယ်တကူအရာဇာတ်ကားတွေဆက်လက်ရိုက်ကူးနေတဲ့မျိုးစံနေကျော်ဟာအမှုပညာအလုပ်တွေလုပ်ကင်တယ်လို့သူမရဲ့တဦးတည်းသောသမီးလေးဂျူဝဲကိုလည်းအကောင်းဆုံးပြုစုဆောင်ရှောက်ပေးနေတာဖြစ်ပါတယ်။ဒီနေ့မှာတော့မျိုးစံနေကျော်ကတော့ကျောင်းစတက်ရလို့ပြောနေတဲ့သမီးလေးအကြောင်းကိုပြောပြခဲ့ပါတယ်။မျိုးစံနေကျော်ကတော့ first day back to school ကျောင်းနေပြန်တက်ရပြီဆိုတော့ဂျူဝဲလေးအရန်ပြောကိုကတော့အလုပ်တစ်ဖက်နဲ့အကြောင်းပေါ်ရတာဆိုတော့မနက်စောစောထားရလို့အချင်းမို့တို့ GOA ဓာတ်ပုံကတော့မနေရှာရတယ်။ဒေါ်ဂျူဝဲကမရိုက်ချင်တော့ဘူးကျောင်းသွားချင်တာရောဓာတ်ပုံရိုက်ဖို့နည်းနည်းလေးရှက်လာတာရောအမေကမလွန်ဆန်နိုင်လို့သာအရှိုက်ခံတာရော့ကတိတ်မပြုံးချင်ဘူးဆိုပြီးသမီးလေးအကြောင်းကိုပြောပြခဲ့ပါတယ်။မျိုးစံနေကျော်ရဲ့သမီးလေးကတော့အရန်ကိုလိမ္မာရေးချရှိပြီးတော့ကျောင်းစာနဲ့ပတ်သက်ရင်ထူးချွန်သူဖြစ်ပါတယ်။မျိုးစံနေကျော်ရဲ့သမီးလေးဂျူဝဲရဲ့ပုံရိပ်တွေကိုပရိသတ်တွေအတွက်ပြန်လည်ဖော်ပြပေးလိုက်ပါတယ်။ဆက်လက်ပြီးတော့မွေးနေ့မှာမြစ်တာတွေပြေးပြီးချစ်တဲ့အကြောင်းပြသခဲ့တဲ့ပရိသတ်တွေကိုကျေးဇူးတင်နေဆိုတဲ့တင်းသေးဖို့အကြောင်းကိုဖော်ပြပေးကြပါတယ်။တင်းသေးဖို့လို့ဆိုလိုက်တာနဲ့အင်အားဇလန်းတွဲမှာရွှေဖြစ်နေတယ်လို့ဆောင်ခဲ့တဲ့ style မှန်မှန်နဲ့ပြည်သမီးကိုမြင်အောင်မိမယ်လို့ထင်ပါတယ်။တင်းသေးပုံဟာမော်ဒယ်တယောက်ဖြစ်နေအမှုပညာလောကရဲ့ကိုမြောက်ခဲ့ပေမဲ့သူမရဲ့ပထမဦးဆုံးအင်အားဇလန်းတွဲမှာရင်အောင်မြင်မှုနဲ့ရရှိပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။
ဒီနေ့မှာတော့တင်းတဲဘုကသူမရဲ့မွေးနေ့ဖြစ်ပြီးတော့သူမကိုမွေးနေ့လက်ဆောင်အဖြစ်နဲ့ Facebook ဆာမျက်နှာမှာ profile ပစ်ချလေးတွေဆင်ထုတ်ပေးခဲ့တာဖြစ်ပါတယ်။တင်းတဲဘုကတော့သူမကိုချစ်ကြတဲ့ပရိသတ်တွေအတွက်ဒီနေ့မွေးနေ့ကတော့အမှတ်ရဖြစ်ဆုံးမွေးနေ့ပါလို့ဒီနေ့လေးကိုအမှတ်ရအနေနဲ့တင်ထားခွင့်ပြုပါတော့အစိုးကောင်းနေတဲ့စီဖြစ်နေတဲ့နေရာတွေကို ウィルフティがこたびけれ。とろあべもれちゃうべ。アシチコチェピロ。ポビロ調査員にやるこやらけれ。レムカナイブロニンサンゲレパウェンチェルクゴサンチェンニュシュケビロ。コバカママママメシャティビゲチャビ。ワイビチェピチャレ。ベラビスティアチェンシゴヤンチェスティマレ。ロフィオソマスビロ。 သူမရဲ့Facebookဆာမျက်နှာမှာပြောပြခဲ့ပါတယ်။တင်းတဲဘူကတော့မွေးနေ့မှာချစ်ကြတဲ့သူတွေရဲ့မေတ္တာကြောင့်ပျော်ရွှင်စရာအခြေအနေကိုပိုင်ဆိုင်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ကမ္ဘာမိဘများနေမှာချစ်ရတဲ့မိခင်နဲ့ဖခင်ကိုချစ်တဲ့ကြောင့်တွေအများကြီးပြောခဲ့တဲ့တန်ရောင်ချက်ချောင်းကိုဖော်ပြပေးကြပါမယ်။အဆိုတော့ကိုရီးယားရဲ့သမီးချင်းဖြစ်တဲ့တျိုးဆောင်ဆိုတော့ပန်ရောင်ချက်ကိုတော့
ှိပန်ဆိုင်ခဲ့တာဖြစ်ပါတယ်။ကျွန်လတရနေ့ကတော့ပန်းရောင်ချေဟာသူမရဲ့မိဘတစ်ပါးကိုကမ္ဘာမိဘများနဲ့ထိမ့်မတ်အနေနဲ့ချစ်တဲ့အကြောင်းလေးပြောပြခဲ့တာတွေ့ရပါတယ်။အယောင်ချင်းကတော့ဒီနေ့ကတော့ Global Day of Parents မှာမိဘတွေအားလုံးကို celebrate လုပ်လိုက်ပါတယ်။ပန်းရောင်အတွက်တော့ Daddy နဲ့ Mommy ကိုပါဒီလိုနေ့မှမဟုတ်ဘဲနေ့စဉ်သတင်းရတာမျိုးရှိပြီးချစ်ပြီးအေးချမ်းမှုပေးနိုင်ရင်အကောင်းဆုံးပါ။ကိုယ်တိုင်လည်းစူးစမ်းနေပါတယ်။ကိုယ့်ရဲ့မိဘတွေဒါမှမဟုတ်ကိုယ့်ရဲ့မိဘလို့ချစ်ရတဲ့သူတွေကိုယ့်ရဲ့နားမှာရှိတော့တန်ဖိုးထားပေးပါအချိန်ပေးပါအားလုံးသိတဲ့အတိုင်းအချိန်တွေဟာသိကုန်မြန်ပါတယ်။အတူရှိသည်ဖြစ်စေအဝေးရောက်သည်ဖြစ်စေအကောင်းဆုံးမြတ်တာပေးပါသူတို့ဘဝအေးချမ်းအောင်ကူညီပေးပါပိုကောင်းမွန်တဲ့နေရာကိုရောက်သွားတဲ့သူတွေအတွက်လည်းကြံခဲ့တဲ့သူတွေကလူလောကမှာအကောင်းဆုံးဆက်လက်ကြိုးစားနေထိုင်ပါကိုယ့်ကိုချစ်တဲ့သူတွေကကိုပျော်ရွှင်နေတာအေးချမ်းနေတာကိုပဲမြင်ကျင်ကြတာသိတဲ့ဟုတ်ပြီးရင်သူတို့အတွက်လည်းအမြဲဆုတောင်းပေးပါတနေ့ပြန်ဆောင်ကြရမယ့်သူတွေပါဘဝမှာဆက်ပြီးလေ့လာသင်ယူဖြတ်တန်းရမယ့်အရာတွေအများကြီးရှိနေပေမဲ့ဒီနေ့ချိန်မှာအခုလိုလူတယောက်ဖြစ်အောင်ပြုစုပြထောင်ပေးခဲ့တဲ့မိဘတွေကိုကျေးဇူးအများကြီးတင်တယ်မိဘကျေးဇူးဆိုတာဆက်လို့မကုန်ပါဘူးဆိုပြီးတော့ကဘာမှရှိတဲ့မိဘတွေအားလုံးအေးချမ်းပါစေ၊ကျန်းမာပါစေလို့ဆုတောင်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မိဘတွေရှိတဲ့ဖြာပုံမျိုးစင်သွားလဲရင်းနဲ့တကယ့်လက်တွေပေါ်နေထိုင်မှုပုံစံတွေကိုပြသခဲ့တဲ့အလင်းအောင်ကြောင့်ကိုဖော်ပြပေးကြပါမယ်။အလင်းအောင်ကတော့မော်ဒယ်တယောက်ဖြစ်ကနေရုပ်ရှင်ဇာတ်ကားကြီးတွေရိုက်ခွင်းရင်းနဲ့အောင်မြင်မှုရရှိသူဖြစ်ပါတယ်။အမှုပညာမျိုးရိုးမရှိခဲ့ပေမဲ့ကိုအားကိုကိုပြီးကြိုးစားခဲ့တဲ့အလင်းအောင်ဟာအခုဆိုရင်တယောက်ဆောင်တယောက်ဖြစ်အောင်မြင်နေတယ်လို့တချင်းတွေကိုတည်ဆိုတဲ့ဆိုတော့တယောက်ဖြစ်နာမည်ရခဲ့ပါပြီ။အနုပညာအလုပ်တွေကိုအများကြီးလုပ်ကင်တယ်လို့မိသားစုတွေနဲ့အချိန်ပေးဖို့မရောခဲ့တဲ့လေယောင်ဟာသူ့ရဲ့မိဘတွေရှိရာဖြာပုံမျိုးစီကိုမကြကနတွားရောက်လက်ပတ်နဲ့ရှိတာဖြစ်ပါတယ်။ဒီနေ့မှာတော့လေယောင်ကသူ့ရဲ့မိဘတွေရှိတဲ့ဖြာပုံမျိုးကိုတွားရောက်လက်ပတ်ခဲ့ကသူ့ရဲ့ဖန်သားပြင်နောက်ွယ်ကတကယ့်နေထိုင်မှုပုံစံကိုပြသလာတာတွေ့ရပါတယ်။အလေယောင်ကတော့မိဘတွေရှိတဲ့ဇာတိချက်ချွေပြန်ရောက်တဲ့အခါမှာတာမန်လူတယောက်တို့ပေါ့ပေါ့ပါပါနေထိုင်နေတာဖြစ်ပါတယ်။ဆက်လက်ပြီးတော့အနုပညာအလုပ်တွေနဲ့အလံဝေးတွေကနှစ်နှစ်ကြာလာမလို့စိတ်ဓာတ်တင်ကြနေပြီမဲ့ပြိတ္တတင်နဲ့ထိတွေ့ဖို့ကြိုးစားနေတဲ့ဆိုတဲ့နေကြီးရွှလက်ကြောင့်ကိုဖော်ပြပေးကြပါမယ်။လူကောင်တက်တဲ့နဲ့ချစ်စရာကောင်းတဲ့မိသမီကျော်နေကြီးရွှလက်ကတော့ပကံမျိုးသူမျက်လုံးမှအလွမ်းနှစ်ခမ်းမှမာနစတဲ့ဇလန်းတွေတွေနဲ့စတဲ့နာမည်ကြီးခဲ့သူဖြစ်ပါတယ်။နေကြီးရွှလက်ဟာသူမရဲ့နာမည်ကြီးရဲ့အချိန်မှာနိုင်ငံရေးအချိန်ကြီးမတည်ငြိမ်ဖြစ်ခဲ့တာမလို့အနုပညာလောကနဲ့အလံဝေးခဲ့ပြီးတော့ကိုရီးယားနိုင်ငံမှာပညာသင်အလုပ်လုပ်ရင်းနဲ့တွားရောက်နေထိုင်ခဲ့တာဖြစ်ပါတယ်။အနုပညာအလုပ်တွေနဲ့နှစ်နှစ်ကျော်ကြာကင်းကွာနေပြီဖြစ်တဲ့နေချင်းရှော့လတ်ဟာဒီနေ့မှာတော့သူမရဲ့ပြိသက်တွေနဲ့ပြန်လည်ထိတွေ့သွားမယ်ကြောင့်ကိုပြောပြခဲ့ပါတယ်။နေချင်းရှော့လတ်ကတော့နေချင်းပြိသက်တွေအားလုံးပဲမင်္ဂလာပါရှင်။မတွေ့တာကြာပြီနော်နေချင်းအနုပညာအလုပ်မလုပ်ဖြစ်တာအခုဆိုရင်နှစ်နှစ်ရှိပါပြီ။နေချင်းကိုအမျက်ချစ်ပေးကြတဲ့ပြိသက်တွေကလည်းဇလန်းတွဲတွေမှာပြန်မြင်ခြင်းနဲ့စာလေးတွေကိုရေးပေးကြလို့လည်းရှင်နေကနေကျေးဇူးတင်ပါတယ်။နေကြီးကိုယ်တိုင်နဲ့အမှုပညာနဲ့ပတ်သက်တာဘာမှမလုပ်ဖြစ်လို့တဖြည်းဖြည်းစိတ်ထက်ကြတာနဲ့ပြိသက်တင်နေတဲ့လမ်းဝင်ရင်အခုတော့မူတီအနေနဲ့ဘိနာကတငယ်ချင်းတွေကလည်း YouTube လုပ်ရင်ညဝင်ရင်ကောင်းမှာပဲဆိုတဲ့အကြံလေးတွေပေးကြတာမှာပါတယ်။ပေးကြတာကြာပြီမဲ့နေကြီးဖွင့်နိုင်ခဲ့ပါဘူးအခုတော့တက်တိမွေရင်နေကြီးလည်းလုပ်ကြည့်မလားတွေ့ရင် YouTube Channel လေးဖွင့်လိုက်ပါတယ်အောက်ကနေကြီးရဲ့ Channel လေးပါနောက်ကြာ Update လေးတွေတင်ပေးမယ်နော်အခုချိန်ထိနေကြီးကိုသတိတရပေးကြတဲ့တငယ်ချင်းတွေရောချစ်ပေးကြတဲ့ပြိသက်တွေကိုကျေးဇူးတင်ပါတယ်ဆိုပြီးတော့သူမရဲ့လူမှုကွန်ရက်မှာပြောပြခဲ့တာဖြစ်ပါတယ်။ညချင်းလျှော့လက်ကတော့သူမချက်တဲ့ပြိသက်တွေအတွက်စကားတွေပြန်ရိုက်ဖို့မဖြစ်နိုင်သေးပေမဲ့ YouTube မှာဗီဒီယိုလေးတွေတင်ပြီးတော့အဆက်အသွယ်လုပ်နေဦးမယ်လို့ပြောပြခဲ့တာဖြစ်ပါတယ်။ညချင်းလျှော့လက်ကတော့စကားတွေရရမြရရပြိသက်တွေကတော့ချစ်ပေးသားပါပဲ။ဆက်လက်ပြီးတော့ကြာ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 ရုပ်ရှင်စကားကြီးပြီးတဲ့နောက်မြင်းမြတ်နဲ့ဒုတိယအကြိမ်ပြန်ဆောင်နေပြီဖြစ်တဲ့ညီမောင်စမ်းကြောင်းကြောင့်ဖော်ပြပေးကြပါမယ်။
မိကညင်ညင်မောင်စမ်းချောင်းကတော့မိကလောကရဲ့မှာမတိတဲ့သူမရှိလားအောင်အောင်နဲ့ကြောကြသူဖြစ်ပါတယ်။ညင်ညင်မောင်စမ်းချောင်းဟာမိကအလှဖန်နေရှင်တယောက်ဆိုပေမဲ့ဆယ်လီဘရီတယောက်ဖြစ်တဲ့နာမည်ကြီးသူဖြစ်ကရုပ်ရှင်စကားကြီးတွေနဲ့လည်းဗီဒီယိုစကားဇာတ်လမ်းတွေတွေကျောင်းသားတွေကိုလည်းလက်ခံရိုက်ကူးပေးနေတာဖြစ်ပါတယ်။အနုပညာလောကမှာလည်းအောင်မြင်မှုရရှိနေတဲ့မိကညင်ညင်မောင်စမ်းချောင်းဟာဒ